could be us. So back to what I was saying. Could be us. Hello မင်္ဂလာပါခင်ဗျာအခုဒီဗီဒီယိုသင်ခန်းစာနေစပြီးတော့ကျွန်တော်တို့က web development သင်ခန်းစာတွေကိုကျွန်တော်တို့ basic to advanced ကိုလေ့လာသွားကြမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့အခုဒီသင်တန်းလေးကဘာအကြောင်းသင်မှာလဲဆိုတော့ web development သင်ခန်းစာပေါ့နော်ကျွန်တော်တို့ web development သင်ခန်းစာကိုသင်မှာဆိုရင် web development ကဘာလဲပေါ့နော် mobile development ကဘာလဲပေါ့ဒါတွေကိုကိုယ်ပြပြသိဖို့အတွက်တော့လိုအပ်လိမ့်မယ်ထင်တယ်web development ဆိုတာဘာလဲဆိုတော့ကျွန်တော်တို့က website တွေကိုရေးတာပေါ့နော် website တွေကိုရေးဆွဲတာကိုဘာလို့ခေါ်လဲဆိုတော့ web development လို့ခေါ်တယ်နော်ကျွန်တော်တို့ဒီ web development မှာကျွန်တော်တို့အပိုင်းကြီးအများကြီးခွဲလို့ရတယ်နော်နောက်တစ်ခါကျွန်တော်တို့ mobile ဘက်သွားမှာဆိုရင် mobile development မှာလည်းအပိုင်းကြီးအများကြီးခွဲလို့ရတယ်နော်ဥပမာအထင်ရဆုံးပြမယ်ဆိုကျွန်တော်တို့ iOS ကို develop လုပ်တဲ့လူနဲ့ကျွန်တော် Android ကို develop လုပ်တဲ့လူဆိုပြီးတော့အဲ့လိုမျိုးနဲ့ခွဲလို့ရတယ်နော်အခုကတော့ကျွန်တော် Flutter လို့ language တွေပေါ်လာတာဖြစ်တဲ့အတွက် Flutter နဲ့ဆိုရင်ကျွန်တော်တို့ iOS ကိုလည်းရေးလို့ရတယ် Android ကိုလည်းရေးလို့ရတယ်ပေါ့နော်ဒီလိုမျိုးတွေရှိလာတယ်နော်နည်းပညာတွေမြင်လာတဲ့အခါမှာကျွန်တော်အလုပ်တွေအကုန်လုံးကို language တစ်ခုနှစ်ခုနဲ့တစ်ခုလောက်နဲ့အကုန်လုံးလုပ်လို့ရတဲ့ဟာမျိုးတွေလည်းရှိလာတယ်ဒါမှမဟုတ် language တွေအကုန်လုံးအများကြီးပေါင်းစည်းပြီးတော့မှကျွန်တော်တို့ဖြစ်ချင်တဲ့ application တွေ website တွေဖြစ်လာတာမျိုးတွေလည်းရှိတယ်နော်ကျွန်တော်ဒီ course မှာကျွန်တော်ဘာကြောင့်သင်မှာလဲဆိုတော့ website ရေးတဲ့အကြောင်းသင်တော့မှာwebsite ဆိုတာတော့ဘာလဲကျွန်တော်တို့သိပြီးသားဖြစ်တယ် website ဆိုတာဘာလဲဆိုတော့ကျွန်တော်ဒီမှာကျွန်တော်ဒီဖုန်းနဲ့လည်းသုံးလို့ရတယ်ကွန်ပျူတာနဲ့လည်းသုံးလို့ရတယ်ကျွန်တော်တို့မြင်တွေ့နေရတဲ့အရာတွေပေါ့နော် website တွေကျွန်တော်တို့ဥပမာကျွန်တော်တို့မှာ Google တို့နော် YouTube တို့ဒါတွေကဘာလဲဆိုတော့ website တွေဖြစ်တယ်နော်အဲ့ဒီလို website တွေကိုကျွန်တော်တို့ကဘာလို့မလဲဆိုတော့ဖန်တီးရေးတာနော်ဥပမာဆိုကျွန်တော်တို့အမြင်သာဆုံး website တွေဆိုတော့ဘာရှိမလဲဆိုဥပမာ channel မြန်မာတို့နော် Go channel တွေလို့စကား download ရတဲ့ channel တွေရှိမယ်နော်အဲ့ဒါက Wikipedia တို့နော်channel မဟုတ်ကျွန်တော် website တွေရှိမယ် Wikipedia လိုမျိုး website တွေရှိမယ်ပေါ့နော်ဒါတွေကဘာလဲဆိုတော့ website တွေဖြစ်တာပေါ့နော်အဲ့ဒီလို website တွေကိုကျွန်တော်တို့ကဖန်တီးရေးသားကြည့်မယ်အဲ့တော့ဖန်တီးရေးသားတဲ့နေရာမှာကျွန်တော်တို့ကကျွန်တော်အလုပ်အကိုင်အခွင့်အလမ်းကြရင်ကျွန်တော်အပိုင်းပတ်နှစ်ပိုင်းရှိလဲဆိုတော့တစ်ချက်ပြန်ပြီးသုံးသပ်ကြည့်မယ်နော်ကျွန်တော်အလုပ်တွေကျွန်တော် company တွေမှာအလုပ်ဝင်မယ်ဆိုရင်ကျွန်တော်တို့ကဒီဟာတွေကိုအပိုင်းကြီးပြန်ပြီးတော့ခွဲလို့ရတယ်နော်ကျွန်တော်ဒီ web development နဲ့ပဲမှာအပိုင်းကြီးခွဲလို့ရတယ်ပထမဆုံးဘာကြီးခွဲလို့ရတယ်ဆိုတော့ကျွန်တော်တို့ကဒီ website တွေကိုရေးသားတဲ့အခါမှာဒီ website ရဲ့အသွင်အပြင်ကျွန်တော်တို့မြင်တွေ့နေရတဲ့အပိုင်းလေးကိုပဲเนาะကျွန်တော် design ဖန်တီးလိုက်တာเนาะဥပမာကျွန်တော်တို့Photoshop သမားတွေလိုမျိုးเนาะ Photoshop သမားတွေနောက်တစ်ခါweb design ဆွဲတဲ့လူတွေပေါ့เนาะကျွန်တော်တို့ Facebook မှာကျွန်တော်ကြော်ညာ design တွေဆွဲတဲ့လူလိုမျိုးအဲ့လိုမျိုး designer တွေရှိရပေါ့เนาะအဲ့ designer တွေကြာဘာပဲလုပ်ရလဲဆိုတော့သူတို့ကကြတော့ကျွန်တော်တို့ဒီရေးမဲ့ website ရဲ့website တွေကိုသူတို့ကကုတ်တင်လုံးဝမပါဘဲနဲ့ဘာလုပ်တယ်လဲဆိုတော့သူတို့ရဲ့အဲ့ Photoshop တွေ Adobe HD တို့ Figma တို့နဲ့ဘာလုပ်တာလဲဆိုတော့အကြံပြင်းဆွဲချလိုက်တယ်နော်ကျွန်တော်အကြံပြင်းဆွဲချမှာမို့သူကမြင်သာအောင်လို့အကုန်လုံးဆွဲချလိုက်တယ်ဒါပေမဲ့ user အသုံးပြုလို့ရတာဆိုတော့မရဘူးပေါ့နော်user အသုံးလို့ရအောင်ဘယ်သူကနေပြီးဆက်ပြီးရေးမလဲဆိုတော့ကျွန်တော်ဒီ web designer ပေါ့နော် designer လို့လည်းခေါ်လို့ရတယ် front end developer လို့လည်းခေါ်လို့ရတယ်သူတို့ကနေပြီးတော့ကျွန်တော်ဆက်ပြီးရေးသူတို့ကဘာတွေကိုသုံးပြီးရေးတယ်ဆိုတော့ကျွန်တော်အခုဒီ course မှာသင်သွားမယ်HTML တို့ CSS တို့เนาะနောက်က Bootstrap, jQuery, JavaScript ဒါတွေကိုသုံးပြီးတော့ကျွန်တော်တို့ကဒီ website တွေကိုကျွန်တော်ဖန်တီးသွားမှာပေါ့နော်လှအောင်ကြည့်ကောင်းအောင် user ကနေပြီးတော့user သုံးကျင်လာအောင်လို့ကျွန်တော်တို့ကအဲ့ဒီနည်းပညာတွေကိုသုံးပြီးတော့ဖန်တီးသွားမယ်အခုနောက်ပိုင်းမှာ React.js လို့နည်းပညာမျိုးကြီးပေါ်လာတယ်เนาะ React.js library လိုမျိုးဒီ JavaScript ရဲ့နောက်ထပ်ထွက်လာတဲ့ language အသစ်တွေပေါ့နော်အဲ့လိုကောင်းမျိုးတွေပေါ်လာတယ်ဘာဖြစ်လဲဆိုတော့ကျွန်တော်တို့ကကျွန်တော်ရဲ့ website တွေကိုဖန်တီးရမှာပို့ပြီးတော့ကောင်းလာတယ်เนาะ responsive ကတော့ငကိုတည်းကဖြစ်ပြီးသားပါဒါပေမဲ့ကျွန်တော်ဒီ React.js လို့ language မျိုးတွေသုံးတဲ့အခါမှာပို့ပြီးတော့ကျွန်တော်ရဲ့ website တွေကပို့ပြီးတော့သုံးရတာအဆင်ပြေလာတယ်ဖန်တီးရတယ်ပို့ပြီးအဆင်ပြေလာတယ်ဆိုတာမျိုးကြီးဖြစ်လာတယ်เนาะအဲ့ဒါကိုကျွန်တော်တို့ကဘာလို့ခေါ်လဲဆိုတော့ကျွန်တော်တို့က front end developer လို့ခေါ်တယ်เนาะကျွန်တော်ဒီမှာအခုမှပြောပြခဲ့တာလေနှစ်မျိုးဖြစ်သွားပြီဘာလဲဆိုတော့ UI UX ခုနကလိုမျိုးPhotoshop တို့ Adobe HD တို့နဲ့ဆွဲတဲ့ UI UX developer ရှိတယ်နောက်တစ်ခါဘာလဲဆိုတော့ကျွန်တော်တို့အခုကုတ်တင်နဲ့သွားပြီးတော့ကုတ်တင်နဲ့တကယ်လက်တွေ့ဖန်တီးမဲ့ user သုံးလို့ရအောင်ဖန်တီးမဲ့နော်ကျွန်တော်တို့ front end developer ဆိုပြီးတော့ရှိမယ်နော်ကျွန်တော်အဲ့ဒီအလုံးနှစ်ခုစလုံးကိုကျွန်တော်တို့တယောက်တည်းရေးလို့မရဘူးလားဆိုတော့လေရတယ်နော်အဲ့ဒါဆိုရင်ကျွန်တော်တို့တယောက်ရော့သွားမယ်ပေါ့ဘယ်သူရော့သွားမှာလဲဆိုတော့ခုနက UI UX designer ဆိုတဲ့တယောက်ကအလုပ်လက်မဲ့ဖြစ်သွားမှာပေါ့နော်အဲ့တော့ကျွန်တော်တို့ကဒီဒါတွေကိုဆွဲမယ်ဆိုရင်ကျွန်တော်တို့ကပုံချမ်းတွေအရင်ချဆွဲမယ်ပုံချမ်းကျွန်တော်တို့ရဲ့ website design ဘယ်လိုဖြစ်လဲဆိုတာချဆွဲမယ်သူများရေးထားတဲ့ design တွေကဘယ်လိုရှိမလဲကျွန်တော်တို့
user ကဘယ်လိုဘာတွေလိုချင်တာလဲဘယ်လို design မျိုးလိုချင်တာလဲဆိုတာကိုစဉ်းစားပြီးတော့ကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော်အခုသင်ရပေးမယ် HTML တို့ CSS တို့ကိုကျွန်တော်အသုံးပြုပြီးတော့ website တွေဆွဲသွားကြမယ်ဒါဆိုရင်ကျွန်တော်တို့အသုံးပြုလိုက်တဲ့ခုနက HTML CSS တွေကိုသုံးရင်ဘာ website ဘယ်လိုမျိုး website လဲပဲရမလဲဆိုတော့ကျွန်တော်တို့က static website ပဲရမယ်နော် static ဆိုတာပြောချင်တယ်သူ့ရဲ့စကားလုံးမှာလည်းဟိုကအတိတ်ပဲပါပြီးသားပါလဲဆိုတော့အသေးပေါ့နော် static ဖြစ်နေတာဆိုတာကဟိုတတ်မှတ်ထဲရှိနေတဲ့အရာမျိုးဘာလို့ခေါ်လဲဆိုတော့ static လို့ခေါ်တယ်အဲ့တော့ static website ဆိုတဲ့အတိုင်းပဲကျွန်တော်တို့က website တွေဝင်လိုက်တဲ့အခါဆိုရင်တစ်ခါလာလဲဒီစာမျက်နှာပဲနောက်တစ်ခါလာလဲဒီအရာကိုပဲထပ်ထပ်မြင်ရတယ်နောက်လည်းအသေးထပ်မတွေ့ရတဲ့အရာမျိုးတော့ဘာလို့ခေါ်လဲဆိုတော့ static website လို့ခေါ်တယ်နော်အဲကျွန်တော် Facebook လိုမျိုး Facebook တို့ YouTube တို့လိုမျိုးကြာတော့ဘာလို့ခေါ်လဲဆိုတော့ကျွန်တော်တို့ကdynamic website လို့ခေါ်ရနော်ကျွန်တော် website ကအမျိုးအစားနှစ်မျိုးရှိတယ်ဘာလဲဆိုတော့static website နဲ့ dynamic website နဲ့နော်static static website website နဲ့dynamic website နော် static website ကဘာလဲဘယ်လိုမျိုးလဲဆိုတော့ကျွန်တော် static website ဆိုရင်ပြောရင်တော့ကျွန်တော်တို့ဒီ Wikipedia လို့ပေါ့နော် Wikipedia လို့ပုံစံမျိုးပေါ့နော်ကျွန်တော်ဒီမှာ static website ဆိုရင်တော့ဘယ်လိုမျိုးdynamic website ဆိုဘယ်လိုမျိုးရှိမလဲဆိုခုနက YouTube လို့ပါနော် data အသစ်တွေထပ်ပြီးတော့တင်လို့ရတယ်ကောင်းနေနော်ဟို FACE OK Facebook တို့မျိုးဟိုမှာကျွန်တော်တို့မှာ WeChat လို့မျိုးပေါ့နော် WeChat Telegram လို့မျိုးပါဒီGI နော်ဒီ Telegram ဒီလိုမျိုး Telegram လိုမျိုးအဲ့လိုမျိုး web application တွေပေါ့နော် web application လို့လည်းခေါ်လို့ရတယ်ပေါ့နော်အဲ့လိုမျိုးကျွန်တော်တို့ဒီ website တွေကိုတွေ့ရလိမ့်မယ်နော်ဒါတွေက dynamic website နော်ကျွန်တော်ဒီလို dynamic website တွေဖန်တီးခြင်းလဲဆိုတော့ကျွန်တော်တို့ဘာကြီးနောက်ထပ်ဘာကြီးထပ်ပြီးလေ့လာရမလဲဆိုတော့ကျွန်တော်တို့အခုသင်ကြားပေးမယ်အခုဒီမှာ web design lesson မှာသင်ကြားပေးမယ် HTML CSS နဲ့နော်ပြီးတော့ JavaScript ပေါ့ JS jQuery ပေါ့jQuery တို့နဲ့ဆိုရင်တော့ကျွန်တော်တို့ဘာပဲဖန်တီးလို့ရမလဲဆိုတော့ကျွန်တော်တို့ကဒီstatic website တွေပဲဖန်တီးလို့ရမယ်နော်ကျွန်တော်တို့ဒီ dynamic website တွေ user ရဲ့ data တွေကိုသိမ်းမယ်နော်နောက်တဲ့ data အသစ်တွေထပ်ပြီးလာမယ်ကျွန်တော် user ရဲ့ data တွေပေါ်မှာမူတည်ပြီးတော့ကျွန်တော်စီမံခန့်ခွဲမှုတွေလုပ်မယ် database တွေဘာတွေနဲ့တွားပြီးချိတ်ဆက်တော့မယ်ဆိုရင်ကျွန်တော်တို့ဘာတွေလုပ်လာပြီလဲဆိုရင်နောက်တစ်ခါ backend language တွေဖြစ်တယ်နော် PHP တို့ LARAV ရဲ့ Laravel တွေနော် PHP Laravel Node.js တို့ Node.js တို့နောက်ပြီး Java ရဲ့ language တွေဖြစ်တဲ့အနောက်ကဘာလဲဆိုတော့ Spring Boot လို့ပါ SPRING Spring နော်နောက်က Python ရဲ့ Python programming language ရဲ့ framework ဖြစ်တဲ့ DJAN ဒီ Django တို့ပါပဲပေါ့နော်ဒီလိုမျိုး language တွေကိုကျွန်တော်တို့တက်ထားမှာဘာဖြစ်မလဲဆိုတော့ဒီလို dynamic website တွေကိုကျွန်တော်တို့ဖန်တီးလို့ရလိမ့်မယ်နော်ကျွန်တော်ဒီနောက်မှာအသုံးနှုန်းလေးလွဲသွားမျိုးလည်းရှိနေပြီပေါ့နော်ဒါလေးကိုကျွန်တော်တို့Google ခောက်ပြီးတော့နည်းနည်းရှာကြည့်ပါကျွန်တော်ဒီလိုမျိုး language တွေတဲ့ကတခုခုကိုတက်ထားမှာကျွန်တော်တခုခုကိုတက်ထားမှာဘာဖြစ်မှာလဲဆိုရင်ဒီ dynamic website တွေကိုဖန်တီးလို့ရမယ်ဒီလိုမျိုးတွေကျွန်တော်တို့မသိသေးဘူးဆိုရင်ဘာတွေပဲဖန်တီးလို့ရမလဲဆိုတော့ static website တွေကိုပဲကျွန်တော်တို့စတင်ပြီးတော့ဖန်တီးလို့ရမယ်နော်အခုဒီပထမဆုံးကျွန်တော်ရဲ့ class နှစ်ခုမှာပထမ class တစ်ခုဖြစ်တဲ့web design class ပေါ့နော်web design class မှာကျွန်တော်ဘာတွေပဲသင်သွားမယ်လဲဆိုတော့အပေါ်ကဒီလေးခုရဲ့နောက်ကHTML bootstrap နော်ဒါတွေကိုသင်သွားပေးမယ်နော်နောက်ထပ် course ကြာမှာကျွန်တော်တို့ဒီ PHP Laravel တွေကိုကျွန်တော်ဆက်ပြီးတော့သင်သွားပေးမယ်နော်အဲ့တော့ကျွန်တော်ဘာကြီးသိသွားလဲဆိုတော့ HTML CSS နဲ့ဘာတွေဖန်တီးလို့ရလဲဆိုတာကိုအခုသိသွားပြီနောက်တစ်ခါPHP Laravel နဲ့ဘာတွေဖန်တီးလို့ရလဲဆိုတာကိုသိသွားပြီနော်ကျွန်တော်တို့က PHP Laravel နဲ့ dynamic website တွေကိုဖန်တီးလို့ရသွားပြီနော်ဒီနေရာမှာကျောင်းသားတော်တော်များများကမှားနေတာနော်မသိလာဘူးလို့မသိတာမျိုးရှိတယ်အဲ့ဒါဘာလဲဆိုတော့ Java နဲ့ JavaScript နဲ့Java SCRI ဒီ JavaScript နဲ့တူတယ်လို့ထင်နေကြတယ်နော်တကယ်တမ်းကမတူဘာလဲဆိုတော့သူနှစ်ခုက language တတ်စီနော်ဒါက language တစ်ခု JavaScript က language တစ်ခုJavaScript ကိုကျွန်တော်ဘယ်နေရာမှာအသုံးများရလဲဆိုတော့ကျွန်တော် website တွေဖန်တီးရတဲ့နေရာမှာ website တွေဖန်တီးရတဲ့နေရာမှာအသုံးများတယ်Java ကိုလည်း website တွေသုံးပြနေရမှာမသုံးတာဆိုရင်သုံးတယ်ဒါပေမဲ့သူ့ကိုသုံးတဲ့နေရာတွေကအရန်ကျေပြတ်တယ်ကျွန်တော် Android application တွေ ANTR1 Android application တွေရေးဖို့အတွက်လည်းသုံးလို့ရတယ်ကျွန်တော် website တွေရေးဖို့အတွက်လည်း website တွေရေးဖို့အတွက်လည်းသုံးလို့ရတယ်နောက်တစ်ခါကျွန်တော်data science လောက်တာပေါ့နော် CIENC data science တွေလုပ်ဖို့အတွက်လည်းကျွန်တော်တို့သုံးလို့ရတယ်ပေါ့နော်ဒါသူ့ကိုသုံးလို့ရတဲ့ level တွေအများကြီးနော်နောက်ကသူ့ standalone application တွေအဲ့လိုမျိုးတွေကျွန်တော်တို့ဒီမှာ Java ကိုသုံးပြီးတော့ဖန်တီးလို့ရတဲ့ level တွေအများကြီး JavaScript ကလည်းအဲ့လိုပဲသူက website နဲ့ပတ်သက်ပဲဆိုရင်
JavaScript ကို JavaScript မပါဘဲနေတော့မပြီးဘူးဆိုတဲ့ပုံစံမျိုးပေါ့နော်။ JavaScript ကိုလည်းတည်ထားရမယ်။ Java ကိုလည်းကျွန်တော်နောက် programming language ကို backend လေ့လာချင်တာဒါမှမဟုတ် Android application တွေဖန်တီးချင်တယ်ဆိုရင်တော့ Java ကိုလေ့လာထားတယ်နော်။ဒီနှစ်ခုကအကုန်လုံးခက်ဆင်ဆင်ပဲသူကလည်း object oriented programming language ပဲသူကလည်း object oriented programming language ပဲနော်။အဲ့တော့တစ်ခုကိုသေချာသိပြီး Java သေချာသိပြီးဆိုရင် JavaScript ကိုသွားသိလိုက်ရင်အလောက်မကတ်တော့ဘူးပေါ့။တစ်ခုခုတော့သေချာသိအသိမှဖြစ်မယ်မသိဘဲနဲ့တော့ကျွန်တော်တခြားတစ်ခုကိုသွားပြီးလေ့လာမယ်ဆိုရင်တော့အဆင်ပြေမှာမဟုတ်ဘူးပေါ့နော်။အဲ့တော့ဒီကျွန်တော်အခုဒီ web design course မှာကျွန်တော်ဒီweb နဲ့ပတ်သက်တဲ့အရာတွေပဲကျွန်တော်အသေးစိတ်သင်တော့မယ်ကျွန်တော်ဒီ programming language ကိုခဏမသင်မဲနဲ့ထားခဲ့မယ်နော်ကျွန်တော်ဒီသင်ခန်းစာတွေကိုကျွန်တော်2019တော့တစ်ခါသင်ပေးခဲ့ဘူးလေဒါပေမဲ့အဲ့ဒီတော့ကကျွန်တော် programming လေးတွေနည်းနည်းထည့်ပြီးသင်တယ်ရောညှပ်ပြီးသင်တာဖြစ်တဲ့အတွက်နည်းနည်းအဆင်မပြေတာရှိပါအဆင်မပြေတာဆိုတာတဲ့ဒီ web design ဘက်မှာအားနေသွားတယ်ပေါ့နော်ကျွန်တော်နှစ်ခုရောပြီးသင်လိုက်တာဖြစ်တဲ့အတွက် web design မှာအားနေသွားတယ်အဲဒါကြောင့်လို့အခုဒီ course တစ်ခုလုံးမှာကျွန်တော်ဒီ web design ကိုကောင်းကောင်းမွန်ဖန်တီးကြအောင်ဟောတော့ web design website တစ်ခုကိုတည်တည်ချာချာဖန်တီးကြအောင်ပဲအဓိကအာရုံစိုက်ပြီးသင်တော့မယ်ဒီ programming language ကိုတော့နောက်ထပ် class တစ်ခုမှာကြာမှာကျွန်တော်အသေးစိတ်ထပ်ပြီးတော့သင်ပေးမယ်နော်ကျွန်တော်ဒီမှာဗာလဲဆိုတော့ကျွန်တော်ဒီအခုကျွန်တော်ဘာလေ့လာနေလဲဆိုတော့ကျွန်တော်သိသွားပြီအဲ့ဒါဗာလဲဆိုတော့ကျွန်တော်က website တွေကိုရေးဆွဲကြအောင်လေ့လာနေရနော်website တွေလေ့လာမယ်ဆိုတော့ website တွေကျွန်တော်ကuser ကမြင်တွေ့ရတဲ့အပိုင်းကိုလှလှပပဖြစ်အောင်ဖန်တီးတဲ့အပိုင်းမှာကျွန်တော်လေ့လာမှာဗာလဲဆိုတော့ HTML ရှိမယ် CSS ရှိမယ် JS ရှိမယ် jQuery ရှိမယ် Bootstrap ရှိမယ်နော်Bootstrap ဆိုတာကသူက framework တစ်မျိုးပဲဘာဖြစ်လဲဆိုတော့သူတို့တွေကိုဘာဖြစ်လဲဆိုတော့လွယ်လွယ်ကူကူဖြစ်အောင်လို့သူကနေပြီးတော့လွယ်လွယ်ကူကူနဲ့ရေးသားလို့ရအောင်လို့ဖန်တီးပေးထားတဲ့အရာနော် Bootstrap ဆိုတာကတော့ဒါဆိုရင်ကျွန်တော်ဒီမှာအခုကျွန်တော်ဘာကိုလေ့လာမလဲဆိုတာကိုကျွန်တော်စတင်ပြီးသိသွားပြီနောက်သင်ခန်းစာကြမှာကျွန်တော် installation video ကိုလုပ်ပေးမယ်ဒါဆိုရင်နောက်သင်ခန်းစာအနေစပြီးတော့ကျွန်တော်ကinstallation လုပ်မယ်ပြီးတော့ကျွန်တော်ဒီ HTML CSS နဲ့ဒီ web development lesson ကိုစတင်ပြီးတော့လေ့လာသွားကြမှာဖြစ်ပါတယ်ဒီသင်ခန်းစာတော့လောက်ပါမယ်နော်